ခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်တွေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူတွေဝင်လာတော့တိတ်ကြိုက်တယ်ဟာခရိယန်ဖြစ်သွားပြီဒီလိုရမ်းပြောတယ် no ခရိယန်ဖြစ်လို့ဘာမှမထူးခရစ်တော်ရရင်ထူးတယ်ခရိယန်နဲ့ခရစ်တော်ကကွာတယ်ယေရှုခရစ်တော်ကလောကကြွလာတာခရိယန်ဘာသာတည်ထောင်မှုကြွလာတာမဟုတ်ဘူးလူသားအားလုံးကဲတင်မှုကြွလာတဲ့ဖခင်ရှင်ဖြစ်တယ်လောကဝမ်းမြောက်ဖခင်ကြွလာမြေကြီးတစ်ပြင်လုံးခံယူဖို့ဖြစ်တယ်တဲ့အဲ့ဒီယေရှုခရစ်တော်ကလာလို့သောသူတိုင်းကိုလာဖို့ဖိတ်ခေါ်နေတယ်ကျွန်တော်တခြင်းလေးပြန်တဲ့ဆိုရဲပါလေလာလို့သောသူတိုင်းလာနိုင်ကြောင်းကြွေးကြော်လာလွယ်သောသူအားခဏရမယ်ဒါရေးကြည့်တယ်အများတရှိပဲခရိယန်တွေရေးလက်ချင်းဆိုတာလာလွယ်သောသူအားရေးလဲလို့ဆိုတာဒါကြည့်ကျွန်တော်ပြောသေးချင်တော့ပဲလာလို့သောသူတိုင်းကိုခေါ်တယ်တဲ့အထူးသဖြင့်ဒီနေ့ခရိယန်တွေဘာဖြစ်လဲဆိုတော့အမားတွေလုံမိတယ်အပြစ်တွေလုံမိသွားရင်ဘာဖြစ်လဲသိလားဖျားကြောင်မသွားရတော့ငါမကောင်းတော့ဘူးဒီကောင်မောင်ကကျွန်တော်ပြောမယ်လမ်းလွဲသောသူအားချဲတဲ့ဖခင်ကောင်းခင်ဖခေါ်နေတယ်တဲ့ကိုယ့်ဘာသာပြင်လို့မရတဲ့ကိုယ့်ဘာသာပြင်လို့မရတော့တဲ့ကိစ္စကိုပြင်ဖို့မကြိုးစားနဲ့ကိုယ့်ဘာသာပြုပြင်လို့မရတဲ့ကိစ္စကိုကြိုးစားပြီးတော့မပြုပြင်နဲ့ပြုပြင်ပေးနိုင်တဲ့ဖခင်ရှိတယ်ပြုပြင်ပေးနိုင်တဲ့ဖခင်ရှိတယ်မူရစေဝါလောကဒီခေတ်ဒီကာလခင်ဗျအခုယာမတို့ ice တို့အဲ့ဒီထဲကနေလုံးဝနုံနစ်သွားတဲ့အဖွဲတွေလွတ်ဖို့လုံးဝမရှိနိုင်တော့တဲ့သူတွေအဲ့ဒီလူတွေမျက်ရည်နဲ့မျက်ခွက်လာပြီကျွန်တော်လွတ်ချင်တဲ့ဆရာရဲ့ကျွန်တော်ကဲပါဆရာကယ်လို့မရဘူးလို့ဒါပေမဲ့ကယ်နိုင်တဲ့သူတပါးတော့ရှိတယ်အဲ့ဒါယေရှုခရစ်တော်ပဲလို့ယေရှုခရစ်တော်တပါးတည်းသာလင်ကယ်တင်နိုင်တဲ့အရှင်ဖြစ်တယ်အဲ့ဒီအရှင်ကိုတကယ်ရကြပြီလားအဲ့ဒီအရှင်ကိုရသွားရင်တော့လာလို့တော်သူတိုင်းလာနိုင်ချောင်းကြွေးကြောဆိုဘယ်လိုလာမှာလဲတဲ့မိကွန်းအချင်းတော့လာလို့ပြောတာပဲတဲ့ဘယ်လိုလာမှာလဲတဲ့ယုံကြည်ခြင်းနဲ့လာလို့ရတယ်ယုံကြည်ခြင်းနဲ့ရိုးလေးပဲကိုရောသမီးပြန်လာပါတယ်သားပြန်လာပါတယ်ကျွန်တော်ဘဝမှာကျမဘဝမှာသမီးရဲ့ဘဝမှာသားရဲ့ဘဝမှာကြိုးစားလေယုံလေနစ်လေဘဝနဲ့ပဲရင်ဆိုင်နေရတဲ့ကျွန်တော်ဘဝကျမဘဝအဖြေမရှိတော့တဲ့ကျွန်တော်ဘဝအဖြေပေးနိုင်တာကိုရောဆိုတာကိုယုံကြည်ပါတယ်ကျွန်တော်ဝဲကြည့်လေညီကောင်မောင်မတို့ကျွန်တော်ဟာကိုယ့်ရဲ့စိုးသွမ်းမှုကြောင့်ကိုယ်သေရမယ့်လူပါဒါမဲ့တစ်ချက်ကလေးသတိရတဲ့အချိန်မှာကိုရောလို့ကျွန်တော်ကဲပါလို့ပြောလိုက်တဲ့အရာလေးကဲယုံပဲကဲတဲ့ဖရားမဟုတ်ဘူးမူရစေဝဘဝကနေပဲကဲတဲ့ဖရားမဟုတ်ဘူးကျွန်တော်ကိုဖရားသခင်ပြန်လဲပြီးတော့ချီးမြှောက်တဲ့ဖရားရှင်ဖြစ်တယ်မူရစေဝဘဝနေပဲလွတ်မြောက်စေတဲ့ဖရားမဟုတ်ဘူးကျွန်တော်အိမ်မက်တောင်မမတ်ဘူးတဲ့ဘဝကိုပို့ဆောင်ပေးတဲ့ဖရားရှင်ဖြစ်တယ်အဲ့ဒီဖခင်နာမတော်သိကြီးမြတ်တယ်အဲ့ဒီဖခင်ကသိချစ်တယ်သင်တို့ရောက်စီတိုင်းကိုအဲ့ဒီဖခင်ကဒီညသင်တို့ခေါ်တာကိုထူဖို့စင်သိရှိတဲ့ဖခင်ဖြစ်တယ်အဲ့ဒီနာမတော်ယေရှုခရစ်တော်ဖြစ်ပါတယ်အဲ့ဒီနာမတော်လက်ခုပ်တီးပြီးကျွန်တော်ချီးမွမ်းကြရအောင်ခေါ်ကြည့်ပါညီကောင်မောင်မတို့ခေါ်လို့တက်သေးရသွားတဲ့သူတွေအများကြီးပဲလောကမှာအဖြေမရှိတော့ရင်ခေါ်ကြည့်ပါလူသားတိုင်းအတွက်ဖြစ်တယ်ခရိယန်တွေအတွက်ပဲမဟုတ်ဘူးလူသားတိုင်းအတွက်ဖြစ်တယ်မိဘပြည်သူများအားလုံးမင်္ဂလာပါလို့ကျွန်တော်အရင်ဆုံးနှုတ်ခွန်းဆက်ချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကဲကောင်းပြီဆရာဒေးဗစ်လဟာသူပြောနေတာခရိယန်ဘာသာခရိယန်ဟာဘာသာတရားမဟုတ်ဘူးတဲ့။ဒါဆိုရင်ကဘာပေါ်မှာနော်သူများအသိမှတ်ပြုထားတာဘာသာကြီး၄ခုနော်ခရစ်ယာန်ဘာသာအစ္စလမ်ဘာသာဗုဒ္ဓဘာသာဟိန္ဒူဘာသာနော်ကဲကောင်းပြီကျွန်တော်ဆိုလိုချင်တာကဘာလဲဆိုတော့ခရစ်ယာန်ဆိုတဲ့ဘာသာတရားစီကျွန်တော်ပြောချင်တာကကျွန်တော်ခဏပြောနေကြစကားလည်းဖြစ်ပါတယ်ကျွန်တော်ခဏစာနဲ့ရေးပြောတယ်အများအားဖြင့်ကျွန်တော်ပါးစပ်နဲ့မပြောဘူးဗီဒီယိုနဲ့သိမပြောဘူးအပြောနေတယ်ပြောတော့ပြောတယ်
ဒါပေမဲ့ကဲကျွန်တော်ပြောချင်တာခရိယန်တယောက်ဖြစ်လာပြီဆိုရင်ဤယောင်ဝါခရိယန်မဖြစ်ဖို့အရေးကြီးတယ်အရေးချင်းရှိတဲ့ခရိယန်တယောက်ဖြစ်ဖို့အရေးကြီးတယ်ဒါပေမဲ့ဒေးဗစ်လာတရားဟောဆရာလုပ်နေတာကြာလာပေါ့သူနဲ့ကျွန်တော်နဲ့ဆိုရင်အသက် level လောက်ပဲရှိမှာပါကျွန်တော်49နှစ်ကျော်48နှစ်ရှိပြီဒါပေမဲ့ကျွန်တော်တရားဟောဆရာလုပ်တာအခုမှမဟုတ်ဘူးကျွန်တော်အသက်23နှစ်ကနေပြီးတော့စလုပ်တာเนาะအဲ့တော့ကျွန်တော်အသက်23နှစ်ကနေပြီးတော့စလုပ်တာအခုကျွန်တော်အသက်48နှစ်9နှစ်ကျော်48နှစ်ထဲရောက်ပြီပေါ့ဗျာအဲ့တော့ဆိုလိုချင်တာကခရိယန်တယောက်ဖြစ်လာပြီဆိုရင်ခရိယန်ဘာသာရေးအကြောင်းသူဘလောက်လေ့လာလဲဘလောက်သိလဲသူပြောနေတာကခရစ်တော်ကိုရရင်ခရိယန်ဖြစ်ဖို့ဘာသာခရိယန်ဘာသာဖြစ်ဖို့မလို့ခရစ်တော်ရဖို့ရည်စရာကောင်းတယ်ကျွန်တော်ပြောမယ်သူခရစ်တော်ဘလို့သိလဲအဲ့တော့ကျမ်းစာထဲမှာကကျွန်တော်မဖတ်တော့ဘူးအလွတ်ပဲပြောသွားတော့မယ်ရှင်ယောဟန်အခန်းကြီးရှင်ယောဟန်ပထမစာဆောင်အခန်းကြီး3ကနေပြီးတော့6ထအောင်ဖတ်ထိုသခင်ကိုကိုယ်တိုင်တည်ကျွမ်းသည်ကဘယ်သို့သိရသနည်းဟုမူကားတဲ့ပညာတော်တို့ကိုစောင့်ရှောက်ခြင်းအပြင်သိရသတည်းတဲ့ပညာတော်ကိုမဆောင်ဘဲနှင့်ဆိုသောသူသည်ထိုသူသည်သစ္စာမှုသာကိုသုံးသောသူဖြစ်၍ထိုသူသည်သစ္စာမရှိတဲ့ဒါဆိုရင်ဒေးဗစ်လာသူ့ရဲ့တရားဟောချက်တွေကျွန်တော်ခဏတွေ့တယ်ဒါကြောင့်ကျွန်တော်သူ့ကိုအတိုက်ခံမလုပ်ချင်ဘူးပြန်ပြီးတော့လဲခရိယန်ဘာသာတချို့လူတွေကျွန်တော်တို့အသင်းတော်ကတချို့သောသူတွေကအတိုက်ခံမလုပ်ဘူးကျွန်တော်ကအတိုက်ခံလုပ်တယ်ဘာကြောင့်ကျွန်တော်အတိုက်ခံလုပ်လဲဆိုတော့ခရိယန်ဘာသာလို့နာမည်ခံပြီးတော့ခရိယန်ဘာသာမှာတနင်္ဂနွေနေ့ဘာဖြစ်လို့ဝိပုကိုးကွယ်နေတာလဲဆိုတာခရိယန်နာမည်ခံထားတဲ့ကောင်တွေတကောင်မှနားမလဲဘူးတကောင်မှမသိဘူးเนาะကျွန်တော်ဟာမီယိုဖလန်အရာဆိုရင်ကျွန်တော်ဟာခရိယန်ဘာသာဝင်မဟုတ်ဘူးကျွန်တော်ညီကိုမောင်နှမတွေမေးကြည့်လို့ရတယ်ကျွန်တော် Facebook အကောင့်မှာကျွန်တော်ညီကိုမောင်နှမတွေရှိတယ်ကျွန်တော်အကိုတွေအမတွေညီမတွေညီတွေရှိတယ်ကျွန်တော်ရဲ့ညီကိုမောင်နှမတွေအယောက်50လောက်ရှိတယ်เนาะဝင်ခွဲတွေရောအရင်တွေရောမေးလို့ရတယ်ကျွန်တော်ဟာခရိယန်ဘာသာဝင်မဟုတ်ဘူးဗုဒ္ဓဘာသာကနေပြီးမှခရိယန်ဖြစ်တာအဲ့တော့ဆိုလိုချင်တာကကျွန်တော်လက်ချိန်ကခရိယန်စဖြစ်တော့နှစ်ချင်းခရိယန်ဘာသာတယောက်ဖြစ်လာပြီခရိယန်တယောက်ဖြစ်လာပြီဆိုရင်ခရိယန်ဘာသာတရားရဲ့အထုပ္ပတ္တိနော်ခရိယန်ဘာသာရဲ့သမိုင်းကိုသိရလားဒေးဗစ်လာကိုကျွန်တော်ကြည့်နေတာအမြင်ကတာမှပြောမနေနဲ့နော်လူများလို့မဟုတ်ဘူးကျွန်တော်ကပေါ်ရင်ပြောတာဒေးဗစ်လာကိုကျွန်တော်အမြင်ကတာပြောမနေနဲ့လူမှုရေးရပုဂ္ဂိုလ်ရေးရအမြင်ကတာမဟုတ်ဘူးတောပြောတောင်ပြောတောအော်တောင်အော်နဲ့အော်နေလို့အဲ့တော့သူကပညာတရားမလို့ဘူးယေရှုခရစ်တော်ယုံကြည်ရင်ပညာတရားမလို့ဘူးဘေကျမ်းစာကပြောလေယေရှုခရစ်တော်ကိုယုံကြည်ရင်ပညာတရားမလို့ဘူးတဲ့အဲ့တော့တရားဟောရာကျမ်းခန်းကြီး4အငယ်1မှာဗာပြောလဲဆိုဖျားသခင်ကငါပေးသောပညာတရားတို့ကိုတဲ့စောင့်ရှောက်ခြင်းငါတဲ့ငါဤပညာတို့ကိုအထိုက်အသေးမသွင်းရမနှုတ်ပေရတဲ့တရားဟောရာကျမ်းခန်းကြီး4အငယ်1မှာပြောထားတယ်အဲ့တော့သူကတနင်္ဂနွေနေ့ဝိပုသွားပြီးတော့ဝိပုကိုးကွယ်ပြီးတော့ကဲတင်ခြင်းတို့ယုံကြည်ခြင်းတို့ဖြောင့်မတ်ခြင်းတို့လာပြီးတော့ပြောနေတယ်မျက်စိနောက်တယ်နားနောက်တယ်ကျွန်တော် Facebook ပေါ်မှာပေါ်ရင်ကျွန်တော်ရေးတာဒေးဗစ်လာရဲ့ဦးတင်မောင်ထွန်းရဲ့သားရရဲ့ကျွန်တော်စံတိုးရဲ့ကျွန်တော်မတွေးခြင်းဘူးလို့ကျွန်တော်ပေါ်ရင်ပြောတာလူများလို့နောက်ွယ်ရမှာပြောတာမဟုတ်ဘူးလူများသိအောင်ကိုပေါ်ရင်ပြောတာနော်အဲ့တော့ကျွန်တော်ပြောမယ်ရှင်းရှင်းလေးပဲပွန့်ပွန့်လင်းလင်းပဲ
တနင်္ဂနွေနေ့ဝတ်ပြုကိုးကွယ်တဲ့သူကယ်တင်ခြင်းမရဘူးလို့ကျွန်တော်တိုက်ရိုက်ပြောနိုင်တယ်။ဘာကြောင့်လဲဆိုတော့နော်ဗျာဒိတ်ကျမ်းခန်းကြီး20နဲ့နှစ်အငယ်18မှာဗာပြောထားလဲဆိုပညာငါ၏နှုတ်ကပတ်တော်တို့ကိုတဲ့ထိုက်၍အသင်မသွင်းရအသေးသွင်းသောသူသည်တဲ့ထာဝရဘုရားသခင်သည်ထိုသူအားတဲ့သက်ပင်နှင့်ဆိုင်သောငါနှုတ်ပယ်မည်တဲ့အဲ့တော့ငါသူ၏အပေါ်၌တဲ့ဘေးဒဏ်သက်ရောက်စေတော်မူမည်ကဲတနင်္ဂနွေနေ့ကျမ်းစာအရထဲမှာကျွန်တော်တို့ကပ္ပဦးချမ်းနေပြီးတော့ကပ္ပဦးချမ်းခန်းကြီး1ကနေပြီးတော့နော်ဗျာဒိတ်ကျမ်းထီအောင်ရှာကြည့်လိုက်တနင်္ဂနွေနေ့ဝိပုကိုးကွယ်ရမယ်ဆိုတာဘယ်ကျမ်းစာဘယ်တမန်တော်ဘယ်ဖျားကဟောလဲဘယ်ပရောဖက်ကဟောခဲ့လဲဘယ်တမန်တော်ဘယ်ပရောဖက်မှမဟောခဲ့ဘူးเนาะအဲ့တော့ကျွန်တော်ဒီမှာစာနဲ့ရေးပေးမယ်ဗျာပါဇက်နဲ့ပြောရတာတော်တော်စိတ်မရှိရင်ကျွန်တော်အော်မိလိမ့်မယ်အဲ့တော့ကျွန်တော်တို့ခရစ်ယာန်ဘာသာတနင်္ဂနွေနေ့ဝတ်ပြုကိုးကွယ်ခြင်းဘယ်ကလာတယ်လဲဒေးဗိလတရားဟောဆရာလုပ်နေသူ့နောက်လိုက်နေတဲ့ကောင်တွေကကျမ်းစာမဖတ်တဲ့ကောင်တွေပဲဖြစ်တယ်ကျမ်းစာတကယ်ကိုနားမလည်တဲ့သူတွေပဲသွားပြောလို့ရတယ်ကျွန်တော်တို့ရှေ့မှာလာပြောနားကြီးတာပဲရှိတယ်အလကားနားကြီးတယ်အလကားမျက်စိနောက်တာပဲရှိတယ်ပြီးတော့ station ပေါ်မှာတောင်ပြေးလိုက်မြောက်ပြေးလိုက်ဒါပေမဲ့သူ့ရဲ့နောက်လိုက်တွေကတော့ကျွန်တော်မုန်းပါပါကျွန်တော်သိပါတယ်လူများမုန်းမှလည်းကျွန်တော်ကမကြောက်ဘူးခရစ်တော်ဘာပြောလဲဆိုတော့ရှင်မသက်ခန်းကြီး24အငယ်ဝါလောက်မှာခွန်ရှိ15လောက်ထီအောင်14ထီလောက်ထီရင်အောင်ဖိုင်ရင်တွေ့ရလိမ့်မယ်နောက်ဆုံးသောကာလ၌မိစ္ဆာပရောဖက်တို့သည်ပေါ်လာ၍အချင်းချင်းတယောက်နှင့်တယောက်မုန်းကြလိမ့်မည်အချစ်ချင်းမေတ္တာခေါင်းပါလိမ့်မည်တဲ့အဲ့တော့ယနေ့ခေတ်ကာလခရိယန်ဘာသာဝင်တနင်္ဂနွေနေ့ဝိပုကိုးကွယ်ပြီးတော့ကယ်တင်ခြင်းတို့ယုံကြည်ခြင်းကျွန်တော်ပေါ်ရင်ပဲပြောမယ်တနင်္ဂနွေနေ့ဝိပုကိုးကွယ်ခြင်းအားဖြင့်ဘေးဒဏ်သက်ရောက်မယ်ခမရတို့တတ္တမနေ့ဥပုံနေ့ကဲတတ္တမနေ့ဥပုံနေ့ဖျားသခင်ရဲ့ဥပုံနေ့ကိုမဆောင်ခြင်းအားဖြင့်ဖျားသခင်ကဘာပြောလဲဆိုအသင်ဤဖျားသခင်ထာဝရဖျားသခင်သည်တဲ့ကောင်းကင်နှင့်မြေကြီးသမုဒ္ဒရာဆန်းရည်တွင်တို့ကို6ရက်တွင်ဖန်ဆင်း၍တတ္တမနေ့၌ကောင်းကြီးပေးတော်မူ၏တန်ရှင်းစေတော်မူ၏တဲ့အသင်ဤဖျားသခင်ဥပုံနေ့ကိုတန်ရှင်းစေခြင်းကထိုနေ့ရက်ကိုအောက်မေ့လောတဲ့အဲ့တော့ယနေ့ခေတ်ကာလခရိယန်ဘာသာဝင်တွေအများစုဟာတနင်္ဂနွေနေ့ကိုသွားဝတ်ပြုကိုးကွယ်တယ်အဲ့ဒီမှာဘေးဒဏ်သက်ရောက်မယ်အဲ့ဒီမှာတထမနေ့ဥပုံနေ့ကိုမစောင့်တဲ့အတွက်ကြောင့်ဗျာဒိတ်ကျမ်းခန်းကြီး20နဲ့အငယ်16မှာပြောထားလဲဆိုထိုသူတို့သည်ငါဤပညာတို့ကိုနှုတ်ပယ်၍နော် prophet တို့ is နှုတ်ပတ်တော်ကိုနှုတ်ပယ်၍နော်ထိုသူအသက်ပင်နှင့်ဆိုင်သောတဲ့ဘုရားသခင်သည်တဲ့ကယ်တင်ခြင်းအသက်ပင်နှင့်ဆိုင်သောသူဤနာမကိုဘုရားသခင်ပယ်ဖြတ်တော်မူမည်လို့ကျမ်းစာမှာတိတိကျကျပြောထားပြီးသားအဲ့ဒါကြောင့်ကယ်တင်ခြင်းမရဘူးတနင်္ဂနွေနေ့ဝိပုကိုးကွယ်ပြီးတော့ကယ်တင်ခြင်းရမယ်လို့ထင်နေလားညီကောင်မောင်မများဘယ်တော့ခါမှမရဘူးဘာကြောင့်မရလဲတတ္တမနေ့ဥပုံနေ့ကိုမစောင့်တဲ့အတွက်ကြောင့်ကယ်တင်ခြင်းမရဘူးတနင်္ဂနွေနေ့ကိုဝိပုကိုးကွယ်ခြင်းအားဖြင့်ဘေးဒဏ်သက်ရောက်အောင်မယ်အဲ့ဒီမှာမိအေးနှခါနာအရာစကားနဲ့ပြောရင်တော့မိအေးနှခါနာနာနေပြီအဲ့ဒီမှာတစ်ချက်အခုခေတ်ခရိယန်ဘာသာဝင်တရားဟောဆရာတွေကကျမ်းစာတတ်တယ်လို့တကယ်ကျမ်းစာတတ်ရင်လေဘေသောခါမှတော်ပြောတောင်ပြောမှလည်းမဟုတ်ဘူးပြောလည်းမပြောရဘူးကျမ်းစာဆိုတာကကိုယ်တိုင်နားမလဲရင်ပြောလို့မရဘူးပို့ပြောလို့မရဘူးလိုပြောလို့မရဘူးကျမ်းစာကဒီဗိလာဟာတခါတည်းတော်ပြောတောင်ပြောတောအော်နဲ့ဘာတွေလဲကိုမသိတယ်နော်အဲ့တော့ကျွန်တော်ပြောလိုက်မယ်တနင်္ဂနွေနေ့ဝိပုကိုးကွယ်ခြင်းဘယ်ကရတယ်လဲကဲအဲ့တော့ကျွန်တော်ဒီမှာ
အင်္ဂလိပ်လိုပဲအတန်ပိုင်းထည့်ပေးလိုက်ပါမယ်ကျွန်တော်ကိုယ်တိုင်မပြောတော့ပါဘူးကျွန်တော်စာနဲ့ရေးခဏရေးပြနေမြန်မာလိုရေးပြလိုက်အင်္ဂလိပ်လိုရေးပြလိုက်ကျွန်တော်စီမှာစာတွေရှိတယ်ကျွန်တော်ကစာမတတ်ဘူးနော်ဒါပေမဲ့ကျွန်တော်ဘယ်လိုလုပ်လိလာလဲကျွန်တော်ကညံသုံးတယ်ဗျဖျားသခင်ကကျွန်တော်ကိုညံပေးထားတာကျွန်တော်မတတ်ဘေးစာမဆိုမတတ်ဘူးဆိုတာမရှိဘူးကျွန်တော်မှာနီးပညာတွေရှိတယ်ကျွန်တော်ဒီဥစ္စာကိုဘယ်လိုဖတ်မလဲနားလဲအောင်ဘယ်လိုဖတ်မလဲဆိုတော့ကျွန်တော်မှဉာဏ်ရှိတယ်ကြိုက်တဲ့ဘာသာလာခဲ့ကြိုက်တဲ့စာလာခဲ့ကြိုက်တဲ့ဘာသာစကားလာခဲ့ကျွန်တော်ဘာသာပြန်ပြမယ်ကြိုက်တဲ့စာလာခဲ့ကျွန်တော်ဘာသာမပြန်နိုင်ဘူးဆိုရင်ကျွန်တော်ကိုပြောလိုက်ကျွန်တော်ရှေ့မှာခင်ဗျားတို့ကြိုက်တဲ့ဘာသာစကားကိုကျွန်တော်ရှေ့မှာလာရေးလိုက်ဒါပေမဲ့ချင်းဘာသာစကားတော့မရေးနဲ့ကရင်ဟွာတောင်ပေါ်ကရင်အင်္ဂလိပ်စာတော့လာမရေးနဲ့အဲ့ဒါတော့မရဘူးကချင်းအဲ့ဒီတိုင်းရင်းသားဘာသာစကားတော့ကျွန်တော်မရဘူးအဲ့တော့ကဘာသုံးစာတွေဆိုရင်စကားတွေစာတွေဆိုရင်ကြိုက်တဲ့စာလာခဲ့ကြိုက်တဲ့စကားလာခဲ့ကျွန်တော်ဘာသာပြန်ပြမယ်9မိနစ်အတော်တွင်အကုန်ပြီးအောင်ကျွန်တော်ဘာသာပြန်ပြမယ်ဘာသာမပြန်နိုင်ရင်ကျွန်တော်ဘယ်တော့ခါမှမလုပ်ဘူးဗျနော်အဲ့တော့ဒီမှာကျွန်တော်အင်္ဂလိပ်လိုအတန်ပိုင်းထည့်ပေးလိုက်မယ်တနင်္ဂနွေနေ့ဝိပုကိုးကွယ်ခြင်းဘေကရလေဘေကလာလေသမိုင်းလည်းမသိလေးလည်းမလေးလားပြီးတော့တောပြောတောင်ပြောနဲ့ဒေးဗစ်လာလိုလူစားတွေဒါကြောင့်ခရိယန်ဘာသာရှုပ်ထွေးတာဒီလိုလူစားတွေရှိလို့နော်တနင်္ဂနွေနေ့ဝိပုကိုးကွယ်ပြီးတော့တောပြောတောင်ပြောခရစ်တော်ကိုရရင်ခရစ်တော်ဘယ်လိုလုပ်ရလဲတနင်္ဂနွေနေ့သွားဝိပုကိုးကွယ်ပြီးတော့သခင်ဟုခေါ်သူတိုင်းနဲ့နိုင်ငံတော်ဝင်ရမည်မဟုတ်တဲ့အဲ့တော့သခင်ခရစ်တော်ကိုသိရဘာဖြစ်လို့ဘယ်လိုသိလဲခမည်းတော်ကြီးအလိုကိုဆောင်တော်သူသာလျင်တဲ့အဲ့တော့ရှင်ယောဟန်ခန်းကြီး14အငယ်19-20မှာဖတ်ကြည့်ငါဤပညာတော်တို့ကိုရ၍စောင့်ရှောက်တော်သူသည်ထိုသူအားငါဝန်ခံမည်တဲ့ခမည်းတော်ထံ၌ငါထိုသူကဝန်ခံမည်တဲ့အဲ့တော့ကျမ်းစာမတတ်ဖဲနဲ့ကျမ်းစာနားမလဲပဲနဲ့တောပြောတောင်ပြောတောတောင်နေတဲ့ဒေးဗစ်လာတို့လိုလူစားတွေအဲ့လိုခရိယန်ဘာသာဝင်တွေရှိလေကျွန်တော်တို့ကဘာမြေလောကကြီးထဲမှာပို့ပြီးတော့လေဘေးဒုက္ခတွေကြုံလေအဲ့ဒီမှာတဘာဝဘေးတွေကဒါကြောင့်ကြုံတာဒီလူတွေကတောပြောတောင်ပြောကျမ်းစာနားမလဲပဲနဲ့ရှောက်ပြောနေတာနော်ကျမ်းစာတကယ်တတ်တယ်တကယ်နားလေတယ်ဆိုရင်ခရိယန်ဘာသာဘာဖြစ်လို့ဥပုံနဲ့နှစ်ရက်ဖြစ်တာလေလိလာပါလားလိလာကြည့်ပါလားဥပုံနဲ့စောင့်စရာမလိုယူရာရီရဲ့ဥပုံတဲ့ခမရတို့ဟေပြေဩဝါဒအခန်းကြီး၄ကိုဖတ်ကြည့်ပါလားအဲ့ဒီမှာဖျားသခင်ရဲ့အမှုရာတို့သည်ခုနှစ်ရက်မြောက်သောနေ့ကိုအကြောင်းပြု၍ကျမ်းစာတစ်ချက်၌လာသည်ကကျမ်းစာကဒီလိုပြောတယ်ဖျားသခင်ဤနေ့ရက်တို့ကိုသေချာစွာမှတ်သားတည်းလို့ကျမ်းစာမှာပြောထားတယ်ဒါကိုကျမ်းစာမတတ်ဘဲနဲ့တနင်္ဂနွေနေ့ဥပုသ်ဆောင်ပြီးတော့တောတောင်တနင်္ဂနွေနေ့ဥပုသ်ဆောင်ခြင်းကဘေကရလေရှင်းလေးပဲနော်ယောမ agreement constructing ကနေပြီးတော့မတ်လ9ရက်နေ့နော် AD 321မှာလာအိုကောင်စီခေါ်ပြီးတော့တနင်္ဂနွေနေ့ကိုဝတ်ပြုကိုးကွယ်ရမယ်ဆိုပြီးတော့အတည်ပြုထားတဲ့နေ့နော်ကျမ်းစာထဲမှာရှိတာမဟုတ်ဘူးဒါကြောင့်ဒေးဗစ်လာတို့ဆိုတာကတောတောင်ဘာသာရေးခုလုံးလို့ပတ်ဆက်လှုပ်ရှားနေတာဒီကောင်တွေတကယ်ကျမ်းစာတတ်လို့မဟုတ်ဘူးတကယ်ကျမ်းစာနားလည်လို့မဟုတ်ဘူးတကယ်ကျမ်းစာတတ်ရင်လုံးဝတနင်္ဂနွေနေ့ဝိမပြုမကိုးကွယ်ရဲဘူးတနင်္ဂနွေနေ့ဝိပြုကိုးကွယ်ခြင်းသည်ဖျားသခင်ဤအမျက်တော်ကိုနှိုးဆော်ခြင်းသာဖြစ်တယ်ကျမ်းစာတတ်လို့ရှိရင်ဘာလဲကျွန်တော်သေချာစာရီနဲ့ရေးပြီးတော့ရှင်းထားတယ်တနင်္ဂနွေနေ့ဝိပုကိုးကွယ်ခြင်းသည်ဖျားသခင်ကိုအမျက်တော်ကိုနှိုးဆော်ခြင်းသာဖြစ်တယ်ဘာတွေလဲမသိဘူးတောပြောတောင်ပြောတကယ်နားလေလို့လားတကယ်တတ်လို့လားလာခဲ့ပါကျွန်တော်ပြောစိန်ခေါ်နေတာကြာပြီလေ
ဘယ်တိတ်ခါရဆရာကြီးတွေလာမလဲတနုမနေသင်းဆရာကြီးတွေလာခဲ့လေကျွန်တော်နဲ့အမေးဖြေလို့မလားတတိရှိလားလာခဲ့ကျွန်တော်ကအဲ့ဒီမှာချက်ချင်းဖြေမှာနော်ကျန်းစာထောက်ကနေဖြေမှာတော့ပြောတောင်ပြောမပြောနဲ့ကျွန်တော်အမေကတောင်မှဒီနေ့ကျွန်တော်ကိုပြောသေးတယ်သူကိုးကွယ်တဲ့ဖះကိုကိုးကွယ်ခိုင်းရင်ကျွန်တော်အမေရည်စရာကောင်းတဲ့အမေအားလို့ကျွန်တော်အဲ့လိုပဲပြောတယ်အမေဖះကဖះမှမဟုတ်တာရုပ်ထုကျွန်တော်ကပြောတာကျွန်တော်မိဘတွေရုပ်ထုစင်ထုကိုးကွယ်တာပါကျွန်တော်တယောက်ပဲခရိယန်ဖြစ်တာကျွန်တော်မိသားစုအတိုင်းဝိုင်းထဲမှာခရိယန်ဆိုတာကျွန်တော်တယောက်ပဲရှိတယ်ဘယ်သူမှကျွန်တော်မိဘတွေညီကိုမောင်မတွေဘယ်သူမှခရိယန်မရှိဘူးလာပြီးတော့ကျွန်တော်ချိန်မှာလာမလိန်နဲ့လုံးဝလည်းမကြိုက်ဘူးနော်ဟုတ်ပြီလားအဲ့တော့သမိုင်းကိုကျွန်တော်ထပ် Was the Saturday Sabbath changed to Sunday? Well, it ultimately depends on who you ask. If you ask the Roman Catholic Church and the majority of Christian churches in the world today, the answer is yes. However, if you are more concerned with what God Himself says and what He outlines in His Word for those who truly desire to follow Him, the answer might surprise you. The Sabbath has been around for a long time. God instituted it at creation. Genesis 2, 1 through 3. After God created the heavens and the earth, He rested on the seventh day, instituting a 7-day cycle of work and rest that has continued throughout history. Exodus 34:21. When Moses received the 10 Commandments from God, it's important for us to recognize that the Sabbath had already been established from creation, but the Israelites had forgotten after centuries of slavery under Egyptian rule. God reinstituted a number of essential laws for the Israelites from the top of Mount Sinai, establishing what we now know as the 10 Commandments. Exodus 20, 8 through 11 records this specific law as given to the Israelites at Sinai. Remember the Sabbath day, to keep it holy. 6 days shalt thou labor, and do all thy work. But the seventh day is the Sabbath of the Lord thy God. In it thou shalt not do any work, thou, nor thy son, nor thy daughter, thy manservant, nor thy maidservant, nor thy cattle, nor thy stranger that is within thy gates. For in 6 days the Lord made heaven and earth, the sea, and all that in them is, and rested the seventh day. Wherefore the Lord blessed the Sabbath day and hallowed it. So we can see that the Sabbath is holy, sanctified, and set apart, made so and declared so by God. We and those within our household are not to do our customary work on that day, and we are commanded by God to rest. Leviticus 23 adds some additional context, listing the feasts of the Lord, the holy days that outline and commemorate the various components of the plan of God for mankind. The first feast listed in Leviticus 23:3 is the Sabbath. Notice that they are God's feasts, not Israel's. He was simply telling Israel about them and how to observe them. This is important because it illustrates to us that the Sabbath is not Jewish. It wasn't just for the Israelites. It's not just for those under the Old Covenant. Rather, the Sabbath is the Lord's, and it is to be a holy convocation for His people. They are instructed, in addition to resting, not doing any work, and keeping it holy, to assemble together and worship God on the Sabbath. The Sabbath is a holy convocation, a day set apart for worship. The Jewish people were entrusted with the oracles of God. Romans 3, 1 through 2. The word oracle comes from the Greek word logion, which is translated utterance. Expositor's Bible Commentary discusses this concept. The Greek logia is related to logoi, John 14:24, but has a specialized meaning. Oracles is the usual rendering. It has this meaning in classical Greek, where it is used especially for divine utterances, often for those preserved and handed down by earlier generations.
Expositor's Bible Commentary, 1976, Volume 10, page 35. The utterances the Jewish people were entrusted with were the very words of God, given to them by direct revelation, and they faithfully passed down what they were entrusted with from generation to generation. This included the Sabbath. To be entrusted with the divine oracles obviously means more than to be the recipient of them. Actually, it means even more than to be the custodian and transmitter of them. What is called for, in light of the meaning of logia, is faith and obedience. Expositor's Bible Commentary, 1976, Volume 10, pages 35 through 36. The degree of responsibility placed upon the Jewish people to preserve the Word of God for future generations was not a responsibility they took lightly. As a result of this, the Jews made numerous legal interpretations throughout history based upon the law of God, creating 39 separate rules, complete with sub-rules that would build a fence around the Sabbath so that a person wouldn't break it. This included such things as how many steps you could take, how many letters you could write, or whether you could